ဖန်ဆိုရန်ကစိတ်ကန်းအာဏာပိုင်ရုံးရှိဒလစိတ်ကြီးခနောင်တို့စိတ်ကန်းကိုဆက်တွယ်ထားတဲ့ဖန်ဆိုရန်လူကူးကုန်းကျော်တရားကိုဒီဇင်ဘာ12ရက်နေ့မနက်မှာစတင်ဖွင့်လှစ်လိုက်ပါပြီ။ပထမဆုံးဆက်လီကပါဝင်တဲ့ကုန်းကျော်တရားကိုပြည်သူတွေတကယ်သုံးကြမှာလား။ကုန်းကျော်တရားကိုတက်ဖို့ဆက်လီကတက်ဆင်ထားပြီးမနက်ပိုင်းမှာစိတ်ကန်းဘက်ကနေရန်ကုန်ဖန်ဆိုရန်ဘက်ကိုလာတဲ့သူများလို့ဆက်လီကကိုအတက်ဖက်မှာလှုပ်ထားပြီးညနေမှာတော့ဖန်ဆိုရန်ဘက်ချမ်းကိုအတက်လှုပ်ထားမယ်လို့ရန်ကုန်စီပင်ကဥတင်ချုံးဦးကရှင်းပြပါရတယ်။တရားရဲ့ကုန်ကျငွေကတော့မုံမှန်ဖြစ်စင်မှုတွေထက်ထက်ပေါင်းနေရလို့စည်ရင်းတွေတွက်နေရတော့မယ်လို့ပြောပါရတယ်။ဆက်လီကတော့ကိုတို့မနက်ပိုင်းမှာဒီရုံးတက်ချင်ချိန်ပါစဉ်ကိုတို့ဒလဘက်နဲ့အကြီးကနောင်တို့ဘက်ကလာတဲ့ဒီလူကအရမ်းများတယ်။များတဲ့အခါကျတော့ဒီအဲဒီစိတ်ကန်းဘက်ကနေတက်တဲ့ဘက်ကိုအတက်ပေးထားပြီးတော့စိတ်ကန်းအနာဘက်ရုံးဘက်ချမ်းကိုအစင်းပေးထားမှဖြစ်တယ်။ပြီးတော့ညနေပိုင်းရုံးစင်းရင်ကြတယ်ကိုတို့စိတ်ကန်းအနာဘက်ရုံးဘက်ချမ်းကိုအတက်ပေးပြီးတော့စိတ်ကန်းဘက်ကိုအစင်းပြန်ပေးမယ်။ဒါလိုပဲစဉ်းစားထားပါ။ကမာအေးလမ်းပေါ်ကကမုန်းပွင့်ကုန်တိုင်းရှိတိဆောက်နေတဲ့လူကူးကုန်းကျော်တရားမှလည်းဆက်လီကပါဝင်မှာဖြစ်ပြီးကန်းနားလန်းနဲ့လမ်းတစ်လမ်းကိုဖျက်ထားတဲ့ဂုံးကျော်လူကူတရာစီမံကိန်းလဲစတင်နေပြီလို့ဆိုပါရယ်2014 AB အကုံကစတင်ခဲ့တဲ့ဒီလူကူဂုံးကျော်တရာဟာတန်ကူကွန်ကရစ်ဖြစ်ပြီးလှေကားသုံးခုမှာစိတ်ကန်းဘက်နဲ့ပန်ဆိုရန်လမ်းဘက်ကိုဆက်လီကတက်ထားပါရယ်လမ်းကျယ်နှစ်ခုစလုံးကိုဖျက်တန်းဆောက်လုပ်ထားတဲ့တရာရှိက212ပေဖြစ်ပြီးရှောင်းလန်းအကျယ်10ပေနဲ့ကင်းလို့အမြင့်က19ပေရှစ်လက်မှဖြစ်ပါတယ်။လမ်းမပေါ်ကနေဖြတ်ကူးရတာအန္တရာယ်များပြီးကွန်ကရစ်လမ်းဖြစ်လို့ကားတွေအချိန်မြင့်မောင်းကြတာကြောင့်အခုလိုလူကူတရာဆောက်လိုက်တာကောင်းတယ်လို့ဦးစိန်မြင့်ကပြောပါတယ်။ဒလနေပြည်သူတွေနေစဉ်သုံးရတဲ့လမ်းကြောင်းမို့ပို့အဆင်ပြေသွားစီပေမဲ့တောသူတောင်သားတို့ဆက်လီကစီးရတာအခက်ခဲတော့ရှိနိုင်တယ်လို့ဆိုပါတယ်။လမ်းနှစ်လမ်းကိုဖြတ်ပြီးရှောင်းနေရတဲ့လူတွေမှာအန္တရာယ်လည်းကြီးတယ်နောက်တစ်ခုကအမြန်လမ်းဖြစ်တဲ့အတွက်ကားကလည်းပဲအခုအဆင်ပြေလို့မောင်းနေရတာအဲ့ဒီလမ်းကနေဖြတ်တာရမ်းအန္တရာယ်ကြီးတယ်အခုဆိုလို့ရှိရင်ဒီတရားကြီးဖြစ်သွားတဲ့အတွက်ဒီတရားကြီးပေါ်ကနေဖြတ်တဲ့အတွက်အန္တရာယ်ရမ်းကင်းပြီးတော့တော့လူတွေအတွက်အဆင်ပြေဖို့မရဘူးတလိရတတ်ထားတဲ့ကိစ္စကတော့ပူပြီးတော့အဆင်ပြေပါတယ်ဟိုဒါမှမဟုတ်တစ်ခုရှိတာတောလူတောင်လာနေရလာတဲ့လူတွေတော့လည်းအပြည့်စုံနေတဲ့အတွက်နည်းနည်းတော့တမျိုးလေးပေါ့လေလူကူတရားဖွင့်ပြခြင်းမှာလူတွေအများကြီးတရားပေါ်စမ်းသွားခဲ့ပေမဲ့တိတ်မကြခင်မှာလမ်းပေါ်ကနေဖြတ်ကူးနေကြပါတယ်လူတွေအားလုံးဟာလူကူတရားပေါ်တက်ရမှာအလုရှုပ်ပြီးပြင်းကြလို့မကူတာဖြစ်ပြီးလူကူတရားပေါ်မဖြစ်မနေတက်ရအောင်အောက်ကလမ်းတွေကိုသံစကားတွေနဲ့ပိတ်လိုက်တင့်တယ်လို့အစိုးရဝန်ထမ်းတယောက်ကအကြံပေးပါတယ်